မြန်မာနိုင်ငံမှာပထမဆုံးအလက်ထရိုနိုက်ကံများပါဝင်တဲ့ Electronic Plus သဘာဝအားဖြင့်အချို့ရဲ့ Electronic Plus သဘာဝအားဖြင့်အချို့ကိုအင်္ဂါသမားများဆက်မဆောင်လူများပါမစံလူကြီးလူငယ်လူမျိုးဝါသားမျိုးတွေတောက်တုံးနိုင်ပါတယ်ရှင်။သုံးချောင်းတော့ရဲ့ Electronic ကံများကိုပြန်လည်ဖြစ်တည်နေနေတာကြောင့်ဒီကိုအပြင်းလဲဆိုင်နေပြီပါလေ။ဒါဆမ်းမြေသက်တဲ့ Electronic Plus သဘာဝအားဖြင့်အချို့ရဲ့ဒီနေ့ကတော့ကျွန်တော်တို့ဒီ7 sense ရဲ့ MNDB ရဲ့ပူပေါင်းပြီးတော့အိမ်မက်တွေမိုးထားတဲ့အိမ်ဆိုတော့ series လေးရိုက်ဖို့အတွက်ပွဲစာနယ်ဇင်းမိတ်ဆက်ပွဲလေးလုပ်တာပါခင်ဗျဒီထဲမှာကကျွန်တော်က independent film maker တယောက်ပေါ့နော်အဲရုပ်ရှင်ဝါသနာပါတဲ့ director လူငယ်တယောက်နေရာနေတယောက်ဆောင်ပါဒီထဲမှာတော့များသောအားဖြင့်ကတော့ကျွန်တော်နဲ့နေဂျီနဲ့စုံမဲ့ဇင်းတွေတော်တော်များတယ်ခင်ဗျဒါပေမဲ့နေဂျီကဒီကားထဲမှာသူကနည်းနည်းအေးတဲ့ character ကိုလုပ်အောင်မယ်ကျွန်တော်ကလည်းနည်းနည်းအေးမယ်ပေါ့ပြောရလို့ရှိရင်အရင်အလှုပ်ကြီးမပါအောင်အဲဒါကြောင့်မလို့ဟို character လေးက true တော့ထူးဆန်းပါပါခင်ဗျဟုတ်ကဲ့ဇလန်ဒဲအနေနဲ့ကဒါပထမဆုံးပါဘာဖြစ်စင်တာလဲဆိုတော့ကျွန်တော်တို့ဆိုလို့ရှိရင်ပြိသက်တွေကဇလန်ဒဲကျွန်တော်တို့ဆိုရင်ပေါ့နော်ပြိသက်တွေကဇလန်ဒဲအရင်ကအရင်ရိုက်စီခြင်းကြားဒါပေမဲ့ကျွန်တော်ကအလှုပ်တွေကအဲ့လိုနှစ်ခုတိုက်တက်တဲ့ကံပါလာတော့ဒီတစ်ခေါက်မှဒီဇလန်ဒဲကိုရိုက်ကူးဖြစ်တာပေါ့နော်အမှန်တိုင်းပြောရရင်တော့လေကျွန်တော်ဇလန်ဒဲရိုက်ခြင်းတွေကကြားပြီဆိုတာကကျွန်တော်ပြိသက်တွေကကျွန်တော်ဇလန်တွဲရိုက်စီခြင်းတယ်သူတို့တီဗီမှာအကြာကြီးကြည့်ရှင်ကြတာဟုတ်အခုတော့ဒီဇလန်တွဲရိုက်ခြင်းအပြင်တနိုင်ငံလုံးကတီဗီကြီးရဲ့ပြိသက်တွေလည်းကျွန်တော်နေတိုင်းမြင်ရမယ်လို့ကျွန်တော်ထင်တယ်လုံးဝဗီလိန်အသားပေးဆက်ကြီးဆိုရင်တော့ရိုက်ပါမယ်ခင်ဗျဘယ်လိုပြောရမလဲအဲ့ဒီဗီလိန်လောက်ကလည်းကျွန်တော်ကြိုက်တဲ့ထဲမှာပါရရကျွန်တော်အတွက်ကလေဇလန်အဓိကကောင်းတယ်ဆိုလို့ရှိရင်ကျွန်တော်လက်ခံပြီးရိုက်ကူးပြတာများအဲ့လိုအဖြေပါမပါရကျွန်တော်တိတ်မစင်းစားတော့ဘာဖြစ်လို့ဒီဘက်ခင်မှာပြိသက်တွေကလည်းအရင်မြင်ကျနေဆိုတော့ဟုတ်ကဲ့အဲ့လိုလည်းပြောလို့ရပါပြိသက်တွေကဟိုတော်တော်လက်ခံအားပေးနေကျွန်တော်ရှိမှရှစ်နှစ်ကရိုက်ကူးပြသွားတယ်တမရအိထံပေးသားဆိုဟို V lane ဆိုကျွန်တော်မဖြီးပေးထားဘူးလေဒါပေမဲ့ပရိသတ်ကလက်ခံတယ်ဟောဒီလှုပ်ဆလှုပ်တုံးကတော့နည်းနည်းလေးစိတ်ဆိုးပါဘောနော်ဒါပေမဲ့ဒီအခုအချိန်မှာတော့နေတတ်တော့နေတတ်လာပါ